刚来的刚，要不你？过奖了吗？来 ，Hello， 有啊？哎，好。哎，我给你。不了解。我们要阿哥同意。来。7-2吧。哎呦的。那不会的。8-2吧。8-2吧呀。啊？哎呀。啊？哎，毛路第一场被关，不会。那不会。哎，彪的。8-2啊。那不会来太慢点的，慢点的，这要人给拖啊，人那么细的。不然要穿你这么细呀？开什么拉开了？哎呀哎呀！两位呀！来嘛！哎，上来，上来，点出来几来吧？那南疆回来没？来来，也没不不没够。OK。这边来嘛？3-9嘛呀，9-3吧，攻下去吧，回吧嘞，回吧嘞，你怕老板嘞，9-3吧呀，好的，过来过来。3-9嘛，要吗？3-9嘛，3-9嘛，慢点点，4-9嘛，4-9嘛。多少年？我三里家碰烂死了呀！我碰干点那腿上了。4-9吗？4-9吗？要得吗 ？Ready？ 来！5-9吗？要得吗 ？Ready？ 要得吗 ？5-9吗？哦，这个，买点鲜奶吗？啊，泰国西的，那陕西的西的，那阿天的汤的，阿天的南关红包的，阿西的办的。你那也弄办，你办了没有？哪里？哎，你不是没有是吗？你，这个阿天兄弟没有，也耽误这个没有。还有这里，你那大爷的。你这老老难哦，没，这老做不着了。10-9吗？9-9吗？9-7吗？好嘛。9-9吗？9-9吗？好的。9-9吗？不吃不累。哎，阿库啊，不单独接包头，拿包间拿破嘛。来，
ပေးရလေပေါ့လို့အားသေးတာပဲလက်စစ်ပါရရရရကျွန်တော်လည်းကျွန်တော်ပါခဏလေးပါဘယ်တော့အဲ့ဒီကိုရအောင်အဲ့ဒီကနေ့နံပါတ်ရိုးဆိုပြီးပြန်ပါတယ်ဒီနေ့နံပါတ်ရိုးဆိုပြီးပြန်ပါတယ်နံပါတ်ရိုးဆိုပြီးပြန်ပါတယ်ဒီနေ့ပတ်တလုံးမမီဘူးဟုတ်ကဲ့ဘာလဲ6မိနစ်ဆိုတော့ပြန်တော့ဆက်ပါမလို့孔阿桥洞，孔阿桥洞，孔西阿东桥。哎，不，那是来吧。万事吧。你不用念了，不要念了。我嘛，我嘛，你要不要去？完事吧。完事吧。哎，我三六秒的。忘了忘了。ကောင်းပါလေတဲ့တော်ကောင်းပါလေစစ်ဝမ်းမောစစ်ဝမ်းမောဝင်လေတော့ပါလေပေါ့ပေါ့လေလာပါပါဘူးရင်းနဲ့မတွေ့နေသူကချင်းသူ့လောင်းနေဝမ်းစစ်ပါဗျာလောက်ပါပဲလာယူဟေးဟုတ်ကဲ့ကိုကြီးကျေးဇူးပါဗျာနော်ညာစစ်ပြန်ပါအတက်ကားပြီးသူစစ်ပါရိုးရိုးကောင်းတယ်ကောင်းကြီးဒါဘလူးနဲ့ပြေးတွေ့ကိုမင်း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 ကောင်းပြီးဟုတ်စစ်ပါဘယ်ကြော်လဲကောင်းတော့ဟုတ်စစ်ပါဟုတ်စစ်ပါရောက်ပါမယ်ဟေးနော်သူတန်းနဲ့ဘူးပေးရမေးရတယ်သူတန်းနဲ့ဥပြောင်းလဲရိုးရိုးကောင်းတယ်စစ်ဟုတ်ပါဗျာ။ဟုတ်ပါလေ။စစ်ဟုတ်ပါ။ဟုတ်စစ်ပါ။ဟုတ်စစ်ပါ။ဟေးကိုမေ။ဟုတ်ပါဗျာ။ဟုတ်ပါ။စစ်ဟုတ်ပါဗျာ။ကောင်းပါလေ။ဟုတ်ပါ။ရောက်ပါမယ်။ဝိစာရဲ့အရာလေးနဲ့ပြည်ပါနော်။ဟုတ်ပါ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 ။ဟု
Hello? Huh? Hello? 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 Hello?
他爸被捉了。哦，没咬你，没没追他，没咬。追他没？我没有，我没有。我没有。我拆药了，我没有。拆什么？知道没？不知道的吧？皮皮回来了呀？哎喂。呀呀，你等着他们来。我给皮皮。ไปเสียงมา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 ไป
တော့ပြီပြောင်းတော့ပြောင်းပြောင်းပြောင်းเออๆได้ๆครับมาไฟ55บาทเออเออได้ๆครับเออเออได้ครับ55บาท